ယုံကြည်ချက်ရှိသောစိတ်တင့်ယုံကြည်ချက်နဲ့ဥတီချက်ကိုရောက်သွားဖို့နှမ်းတစိစာလေးများမလျော့ပါနဲ့ဝီလျံရှိတ်စပီးယားဘယ်တော့မှအရှုံးမပေးနဲ့အခွင့်အရေးနဲ့အပြောင်းလဲတွေရှိနေလေရဲ့မျောလင့်ချက်ကိုအပြည့်ပါတစ်ကနေတရားလောက်ကမောက်ကမတွေကိုကြော်လွားဖို့ပညာဉာဏ်တွေမြင့်မြင့်မာမာနဲ့ယုံကြည်ချက်ကိုခိုင်ခိုင်မြင်မြင်ဆွဲကင်ထားရင်ထာဝရအောင်မြင်ပါပါဘယ်တော့မှအရှုံးမပေးနဲ့ရဲရင်တဲ့ပညာတွေရှိတာစဉ်းစားဉဏ်ကလိုအပ်ချက်ကိုပြည့်ပါပါယုံကြည်ချက်လက်နက်ကအကောင်းဆုံးဒါပေမဲ့အကောင်းဆုံးဆောင်ဖို့ဆိုတာလိုက်နာဖို့ပဲဘယ်တော့မှအရှုံးမပေးနဲ့ဟောဒီဇဝိုင်းလေးကိုထိအောင်ဒီဘောလုံးနဲ့ခုနှစ်ချိန်ကန်ရမယ်ကိုယ်တွင်လည်းဆိုပါတော့ကွာကိုအများဆုံးဘယ်သူတွင်းနိုင်တလဲငါကြည့်ချင်တယ်ဉာဏ်ကြီးချင်တဲ့ကတောက်တူမရခိုင်းဖို့အလောက်လာလျှောက်တဲ့ဆယ်ကျော်သက်လူငယ်30လောက်ကိုပြောလိုက်ရပါသူတို့အားလုံးအမှန်ဝိုင်းလေးကိုကြည့်အောင်တရားမှမကန်နိုင်ကြပါဘူးမနှက်ဖန်ပြန်လာကြအောင်လေအကောင်းဆုံးကန်နိုင်မဲ့လူရှိမလားလို့ထက်ဆန်ရအောင်နောက်တနေ့ခြာတိတ်တယောက်သာပြန်လာပါတယ်ပြီးတော့ပြက်မှတ်ကိုခုနှစ်ချက်စလုံးထိအောင်ကံပြလိုက်ပါတယ်အလုရှင်ကတအံတော်မေးမိတယ်ဟာမင်းဘယ်နဲ့လောက်ဒီလိုမှကံနိုင်တာလဲကျွန်တော်အမေကိုတပတ်တလန်းကအကူအညီပေးဖို့ဒီလောက်ကိုအသေးအတန်လိုချင်နေတာပါဒါကြောင့်လဲညကတညာလုံးလင်းချင်းခဲ့တယ်လေခြံသိလေးအလုရသွားမယ်ဆိုတာအထူးပြောဖို့မလိုတော့ပါဘူးသူကခိုင်မာတဲ့ယုံကြည်ချက်ရရည်မှန်းချက်ပေါင်းများအောင်မပြစ်မနေလုတ်ခဲ့ရကလားစစ်ရှုံးပြင်ကြီးဘရုနဲ့ပင်ကွန်ငယ်ဆိုတဲ့အင်္ဂလိပ်ပုံမြင်တဲ့အလားတူပုံမြင်တစ်ပုဒ်ရှိပါတယ်မွန်ဂိုစစ်သူကြီးတန်မာလိန်နဲ့အဝတ်စိတ်လေးလိုပဲဆိုကြပါစို့စစ်သူကြီးတန်မာလိန်ဟာရန်သူတွေဝိုင်းလိုက်လို့အသက်လွတ်ပြေးခဲ့ရကတိုက်အူကြီးတစ်လုံးတည်းဝင်ပုန်းခဲ့ရပါတယ်သူတယောက်ထဲပုန်းအောင်နေစမှာအဝတ်စိတ်ကလေးတစ်ကောင်ကပြောင်းစိတ်လေးတစ်စိတ်ကိုမနိုင်တနိုင်ချီလာတာတွေ့လိုက်ရပါတယ်ပြီးတော့အဝတ်စိတ်တွေကသူရီမန်းတဲ့နေရာတစ်ခုကိုဆွဲတင်ဖို့ကြိုးစားတယ်တင်လိုက်ကြလိုက်နဲ့69ချိန်ထိမောင်မြင်ခဲ့ပါဘူးအချိန်90ကြာတော့မှမလျှော့ဆွဲနဲ့မရရအောင်ချိန်နိုင်တာတွေ့ရပြီးတံမလေးဟာအာမန်တွေတက်လာပါတယ်အဝတ်စိတ်တွေကိုတူယူပြီးနိုင်အောင်တိုက်မယ်လို့တန်းတေးတန်းချလိုက်ပါတော့တယ်နိုင်မယ်လို့လည်းသူကသူယုံကြည်တယ်သူမရှုံးတော့ပါဘူးရှုံးနေခြင်းဟာဇွဲလုံးလာနဲ့တံမဏိစိတ်ရက်ကိုနောက်ဆုံးဆန်းတတ်တာပါပဲယုံကြည်ချက်နဲ့အတူရှိနေတဲ့ဇွဲလုံးလာကဘဝတစ်ခုကိုဖျက်ဆီးပြစ်နိုင်တယ်လို့ရက်တည်အောင်လည်းလုပ်နိုင်ပါတယ်တမရအိမ်ပြူတော်မှာလွတ်လပ်ရေးကျင်ညာစာရန်ပကြီကားကြီးဆွဲနေရတယ် Friend Rica Peter ကတရားသူကြီးချုပ်ကိုအခုလိုမေးမိပါတဲ့တခြားထိတ်တန့်ပိုးချုပ်ကြီးတွေနဲ့ရှင်လိုက်ရင်ဘိုးချုပ်ကြီးကကိုဘလို့မြင်ပါသလဲတမရကြီးကကြားဝင်ဖြေပါတယ်သူ့အချောင်းကပြောလို့မကုန်ပါဘူးအဲ့ဒီတဲကအပြောင်မြောင်ဆုံးကတော့ယုံကြည်ချက်ပြင်းထန်သလောက်ဦးတည်ချက်ကိုမြဲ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 စုပ်ကင်ထားနိုင်တာပါပဲသူဟာအလွယ်တကူမတုံလို့တတ်တယ်လို့ခွေးဘလူးတစ်ကောင်ရဲ့ငဲမြန်မှုမျိုးလည်းရှိတယ်သူကိုက်မိတာနဲ့ယုံလို့မလွတ်တော့ပါဘူးတမရကြီးလင်ကွန်ဟာငငယ်ကလေးကလူလူရှိထွက်ဖို့ဆုံးဖြတ်ခဲ့သူဖြစ်သလိုသူ့အကျင့်စီကိုလည်းမိတ်ဆွေအပေါင်းအသင်းတွေနဲ့တိုင်ပင်ခဲ့ပါတယ်။သူကလုံဖော်ကင်ဘတ်မိတ်ဆွေဖြစ်တဲ့ Green ကိုပြောပြရမှာကျွန်တော်ဟာထိတ်တန့်ပုဂ္ဂိုလ်ကြီးတွေနဲ့တွေ့ပြီးစကားပြောဥပါတယ်။သူတို့ဟာတယောက်နဲ့တယောက်သိပ်ကွာခြားလာတာမဟုတ်ဘူးဗျ။ပြီးတော့သူတို့မှာသူညီတဲ့စိတ်တက်ကညီမချက်ကြီးမှပြီးအောင်မြင်ရမယ်လို့ယုံကြည်ကြတာပဲ။လင်ကူဟာအပြောအကောင်လေ့ကျင့်ဖို့အတွက်သကီးလူပွဲကလပ်တွေရှိရဖို့ခုနှစ်မိုင်ရှစ်မိုင်ခြေကျင်သွားခဲ့ရပါတယ်။သူကအငင်းကုန်သွားချင်တာလို့ပြောလို့ရှိပါတယ်။သူကဂရီဟန်ကိုဆရာကြီးတင်ခဲ့ပါတယ်။ဂရီဟန်ဟာကျောင်းအုပ်ကြီးဖြစ်တယ်လို့တရားတက်ရမှာလဲဆရာကြီးတဆူဖြစ်ခဲ့ပါတယ်။ဆရာကြီးကလင်ကွန်းကိုမင်းလူတို့ကောင်းဆောင်ဖြစ်ချင်တယ်ဆိုရင်တရာကျွမ်းမှဖြစ်မယ်လို့အကြံပြုပါတယ်ဒီလိုနဲ့
သရာဖက်စာကိုရဖို့6မိုင်ဝေးတဲ့ခီးကိုသူချက်ချင်းသွားခဲ့ပါတယ်။ကကန်ရဲ့သရာစာအုပ်ကိုငှားလာပြီးတညာလုံးထိုင်ဖက်တော့တာပါပဲ။အချိန်ပိုလေးတောင်မနာပဲစာအုပ်ကိုတဲကြီးမဲကြီးဖတ်မှတ်လေ့လာတာဆိုပါတော့ဒီကြားထဲကတငယ်ချင်းဂရင်းကိုစာကြည့်ခိုင်းပြီးအလွတ်ရွတ်မရှင်းတာမင်းနဲ့ကြိုးစားလိုက်ပါသေးတယ်။ဂရင်းတို့မိသားစုကလည်းသူ့လိုအပ်တယ်လို့ကူညီခဲ့ကြတာပေါ့။ဒီလိုနဲ့ဘာချလိုက်မလဲ။လင်ကွန်းဟာသရပညာ၅ဆရာဖြစ်ခဲ့ရတော့တာပါပဲ။သူကပညာတွေတစ်ခုပြီးတစ်ခုကျွမ်းကျွမ်းချင်းချင်းတက်မှဖြစ်မယ်လို့ယုံကြည်ခဲ့ပါတယ်။သူယုံကြည်တဲ့အတိုင်းပညာရက်တွေကိုစိုက်လိုက်မတဲ့တင်ယူလေ့လာရကဘတ်ဆောင်ကျွမ်းပြီးအမေရိကန်မှာအမြင့်ဆုံးဖြစ်တဲ့တမရကြီးရာထူးကိုရယူနိုင်ခဲ့တာပဲမဟုတ်ပါလား။စင်စစ်သောအာဒဆလန်လေးတစ်ခုပါ။တခါကလူတယောက်ဟာခရီးသွားရင်းနဲ့ကြောက်ထဲကိုခြေကျော်ချသွားခဲ့ပါတယ်။ဒါပေမဲ့ကံကောင်းချင်တော့တစ်ပင်တစ်ပင်ကတစ်ကိုင်းတစ်ခုကိုဆွဲမိလျက်သာတွဲလောင်းချင်ဖြစ်နေပါတည်း။ဒီတွင်အဲ့ဒီလူကကဲပါယူပါနဲ့ဟောရတာပေါ့ဒုံးမှမလာတဲ့ဆုံးဖရားပဲတရားရတော့တာပဲဖရားသခင်ကဲတော်မူပါဖရားသခင်ကဲတော်မူပါပေါ့အတော်လေးကြာပြီး၄50ခုမကအော်မိတဲ့နောက်ကျောင်းနှခန်းအဝလေထဲကလို့လို့အတန်တန်ထွက်လာတယ်အေးငါဖရားသခင်ပဲမင်းကငါကဲမယ်ငါ့ကိုယုံကြည်ပြီးလက်လွတ်ချလိုက်တဲ့သူ့ဇလန်ကတော့ဒါပါပဲအဲတွေးစရာကျန်တာကတော့အဲ့ဒီလူကတစ်ကိုင်းကိုဆက်ဆုပ်ခြင်ထားမလားလက်လွတ်လိုက်မလားဆိုတာပါပဲတကယ်လို့လက်လွတ်လိုက်မယ်ဆိုရင်ကောဘာဖြစ်သွားမလဲဒီနေရာမှာယုံကြည်ချက်ကတော့စကားပြောပါပြီအတန်ရှင်ဟာတကယ်ဘုရားသခင်လားတယောက်ယောက်ကနောင်လိုက်တာလားသူ့အနေနဲ့အတန်ရှင်ကိုဘုရားသခင်လို့ယုံကြည်မယ်ဆိုရင်ကောဘာလုပ်မလဲတင်ကိုယ်တိုင်သူ့နေရာမှာဆိုရင်ရောပေါင်းတင်ဆက်ဆံရေးကဏ္ဍမှာယုံကြည်မှုဟာရည်ကြည်ပြီးအဓိကကျတာတွေ့ရပါလိမ့်မယ်စီးပွားရေးအိမ်တော်ရေးအခြေရေးငင်းချမ်းရေးဆိုတဲ့အထိယုံကြည်မှုမရှိလို့မဖြစ်ပါဘူးယုံကြည်မှုကိုအရင်ကတည်ဆောက်ပြီးမှခိုင်မြဲမှုကိုရရှိကြမှာပါယုံကြည်မှုရဲ့ဆန့်ကျင်ဘက်ကတော့တန်နေရပဲဖြစ်ပါတယ်ဒီလိုယုံမှယုံရပါမလားဆိုတဲ့တွေ့ဟာတဏှာဝင်လိုက်တာနဲ့ဆက်ဆံရေးဟာပြည့်ပြည့်ရပါတော့မယ်။ချစ်သူချင်းဆိုရင်လည်းတယောက်ကိုတယောက်မယုံကြည်ကြတော့ဘူးဆိုတဲ့အခါလမ်းခွဲရတော့တာပါပဲ။ယုံကြည်မှုဟာအပေါင်းလက္ခဏာဖြစ်ပြီးတဏှာကတော့အနှုတ်လက္ခဏာပြပါတယ်။တဏှာရဲ့အကျိုးဆက်ကချစ်ကြည်ငြိမ်းချမ်းရေးပြိုကွဲပြီးစိတ်မအံ့ရအထိဖြစ်နိုင်တာကလား။အပြန်အလှန်ယုံကြည်မှုမရှိရင်ဆုံးရှုံးနေတာမျိုးတွေသာပေါ်ပေါက်လာမှာပါ။အလားတူပဲမိမိကိုမိမိယုံကြည်မှုရှိဖို့ကပိုရေးကြီးလာပါတယ်ယုံကြည်မှုဆိုတာအင်အားတည်းရပါပဲအောင်မြင်မှုပန်းနိုင်ကိုအရောက်ဖို့နိုင်တဲ့ဆွဲအားဆိုလဲမမားပါဘူးလူအထောင်အသောဟာဘဝကြီးကိုမှန်းချက်ပေါက်အောင်မလျှောက်ခဲ့ကြလို့တနည်းအားဖြင့်မယုံမရဲနဲ့လျှောက်ခဲ့ကြလို့သာအရှုံးသမားတွေဖြစ်ရတာပါကိုလုံးတဲ့အလုပ်ပေါ်မှာကိုကိုကိုမှယုံကြည်တဲ့စိတ်ရောပါသွားတာနဲ့တပြိုင်နက်စွမ်းအားတွေဆုပ်ယုပ်သွားပြီးကြာရှုံးမှုတွေနှီးတန်းဆင်တော့တာပဲပေါ့လူတယောက်အနေနဲ့ငါလုပ်တဲ့အလုပ်အောင်မြင်ရမယ်ငါအောင်မြင်အောင်လုပ်နိုင်မယ်ဆိုတဲ့ယုံကြည်စိတ်ကိုမွေးရပါမယ်ဘဝဆိုတာမာရသွန်ရေးပွဲကြီးနဲ့တူပါတယ်ကိုကအာရှော့လိုက်တာနဲ့ရှုံးမိတာမှတ်ပြီးတော့ပန်းနိုင်မရောက်ခင်လမ်းတစ်ဝက်မှာပြင်းလမ်းပေါ်ကထွက်လိုက်တာနဲ့မချားပါဘူးထင်ရှားတဲ့ဥပမာကတော့တက်ထူရင်ပိုင်ရှင်တယောက်ဟာရွှေကြောရှိမဲ့ထင်းတဲ့နေရာကိုဥမြင်လိုက်ကောင်းတူးခဲ့ပါတယ်ဒေါ်လာတစ်သန်းကုန်ပြီးတဲ့နောက်နိုင်ကောင်းကတမိုင်တိတိတောင်ရောက်ခဲ့ပါတယ်ဒါပေမဲ့ရွှေဆိုလို့အစအနနေတော့မတွေ့ရသေးပါဘူးပိုင်ရှင်လည်းစိတ်ပျက်သွားပြီးတခြားကုမ္ပဏီတစ်ခုကိုလက်လွဲရောင်းချလိုက်ပါတဲ့နောက်လူတွေကအလကားနီးပါးစီလောက်နဲ့ဝယ်လိုက်တဲ့နိုင်ကောင်းကိုဆက်တူကြပါတယ်မိတ်ဆွေသူတို့ဘလောက်များဆက်တူရမယ်ထင်ပါသလဲပထမလူကတနှစ်ခွဲလောက်ကြာသူထားရတဲ့လှိုင်ကောင်းကိုနောက်လူတွေက၃ခွေလောက်ဆက်တူလိုက်ရုံနဲ့ရွှေကြောကြီးတွေးလိုက်ရတဲ့ဆိုပဲဒီဖြစ်ရက်ကလေးက
ကိုလူကိုကိုမယုံကြည်တာကစပြီးကိုကိုကိုမယုံကြည်တဲ့အတွက်ထိခိုက်နေတာတွားရပါဘူးတာရကဆောင်ခဲ့တာပါဂျော့စတီဗင်ဆန်ဆိုရင်လေယုံကြည်ချက်အရရီမန်းချက်ကိုမရမကအကောင့်ထဲပေါ်ခဲ့ပါတယ်တခဲခဲမျိုးစုံကိုရင်ဆိုင်ကျော်လွားခဲ့ပြီး1815ခုနှစ်မှာတော့တကယ့်မိရထားစက္ကန့်ကိုတီးထွင်နိုင်ခဲ့ပါတယ်သူကအဲ့ဒီစက္ကန့်ကိုမိခုံမုတ်တဲ့ပီလီတပတ်ဖြစ်ဘလိုင်းလို့နာမည်ပေးခဲ့ပါတဲ့ဒါပေမဲ့သူ့တီးထွင်မှုကိုအများလက်ခံအောင်ရေရှည်တိုက်ပွဲကိုပြင်းပြင်းထန်ထန်တိုက်ခဲ့ရသေးတာကလားနောက်ဆုံးတော့လုံးမြန်စက္ကန့်ကိုအောင်မြင်စွာတီးထွင်ထုတ်လုပ်နိုင်ခဲ့ပါပြီပြောရအောင်မယ်စင်စစ်မိရထားတန်တန်ကိုကန်နအုပ်တီးထွင်တာစတီဗင်ဆန်မဟုတ်တလို့ရင်းနှွေးမှုစကောင်းကိုစတင်တီထွင်သူပါလေတခြားတယောက်ပါ Trepetic ကစကောင်းရဲ့ချင်းချက်တွေကိုအထက်ထက်မပြုတ်ပြင်ခဲ့လို့သာခေတ်သစ်ဆက်တက်ရင်များရဲ့ဖခင်အဖြစ်နဲ့စတီဗင်ဆန်ကနာမည်ရသွားတာဖြစ်ပါတယ်ဒါဟာယုံကြည်ချက်ခိုင်မာသူနဲ့ယုံကြည်ချက်အားနည်းသူတွေရဲ့ကြွားချချက်ပါပဲ Scarlet Letter ကဏ္ဍဝင်ဝတ္ထုကြီးကိုရေးခဲ့တဲ့ Holstrom ဟာအဲ့ဒီဝတ္ထုကြီးကိုရသမြောက်အောင်နှစ်ပေါင်းများစွာရေးခဲ့ရတာပါ George Elio ဆိုရင်လည်း Blackwood Magazine မှာအခန်းဆက်ဖော်ပြခဲ့ရတဲ့နာမည်ကျော်ဝတ္ထုကိုပထမတစ်ခန်းရေးပြီးနှိမ့်နဲ့ချီကြာမှအပြီးရင်းနိုင်ခဲ့ပါတယ် Harper Spinhar ကလည်းအသက်86နှစ်မကျန်းမာတဲ့ကြာကပဲစေအုံးမြောက်စာအုပ်ကိုလက်စားသက်ရေးခဲ့တယ်ဆိုပါတယ်ဒီဆရာကြီးတွေအားလုံးငုံမိတဲ့တိုင်းတက်နိုင်ခါရောက်ဆိုတဲ့စိတ်သက်ဇွဲသက်သည့်လုံလောက်ဝရိယယုံကြည်ချက်တွေနဲ့ဦးလည်းမတုံလှုပ်ဆောင်နိုင်ခဲ့တဲ့အတွက်ကဘာကျော်ခဲ့ရသူတွေပါစီးရင်နှံပါတဲ့လန်လန်သားလူငယ်တယောက်ဟာဘလောက်ပဲကြကြဘလို့ပဲပြင်ပန်းရပါစေအလုပ်တစ်ခုတော့ရစေရမယ်ဆိုတဲ့ယုံကြည်ချက်ကအောက်ခွာလာတဲ့တန်ဓေတန်နဲ့ယုံတွေအလုပ်ယုံတွေရှိသမျှကိုလိုက်လျှောက်ခဲ့ပါတယ်တမန်လူငယ်အများအပြားဆိုရင်ကိုကိုကိုယုံကြည်ချက်လက်ကင်ထားတဲ့သူလောက်ဇွဲမရှိနိုင်သလိုစိတ်သက်ကြသွားမှာအမှန်ပဲပေါ့သူကတော့ယုံကြည်ချက်ကိုဇွဲကင်ပြီးဇွဲမလျှော့ပဲတယုံဝင်တယုံထွက်အလုရှာခဲ့ရကရီမန်းချက်ပြေဝခဲ့ရပါတယ်ဖြစ်ပုံကယုံတယုံကိုရောက်သွားတဲ့အခါအရာရှိလို့သူကဘာအတွေ့အကြုံမှမရှိတဲ့သူ့လူလူငယ်များကိုအလုံးမခန့်နိုင်ကြောင်းနဲ့မင်းတို့ကြည်လာဖို့အတူတူလိုက်တာလေလို့မေးပါတယ်။သူကယုံကြည်မြသူဝင်ပြီးအလုပ်တောင်းခဲ့ကြောင်းနဲ့အလုံးမရမချင်းသူဆက်ရှာနေမှာပဲဆိုတာကိုဖွင့်ဟခဲ့ပါတယ်။ဒီတော့အရာရှိကြီးကမင်းအိမ်ပြန်ပြီးငါစီကိုစားတဆောင်ရေးပို့လိုက်။ဒီစားကိုဖတ်ကြည့်ပြီးမှမင်းအရင်အချင်းများအလုပ်ပေးဖို့စဉ်းစားမယ်လို့ပြောလိုက်တယ်။လူငယ်အတော်များများလက်ရင်းညှက်တာစလုံးပေါင်းတပ်ပုံမာတာရုံးစာမဆန်တာတွေကြောင့်အရေးမခံကြရပါဘူး။ဒါပေမဲ့ကျွန်တော်တို့ဆက်လိုက်လေးကလက်ရည်လဲလာတယ်။လူကြီးတွေတဘောကြောင့်ထီထီမိမိရင်းနိုင်တယ်။ညံရီတွက်လက်ထမျက်မနဲ့ပြနိုင်တယ်ဆိုတော့အလို့ရသွားတာပေါ့။သူဟာသူ့တန်ဖိုးရှိကြောင်းနဲ့ခိုင်မြဲတဲ့ယုံကြည်ချက်ညီမချက်ရှိကြောင်းတက်တည်ထူလိုက်တာပဲလေ။မဟာပညာကျော်ကြီးတဦးဖြစ်သူအရာမှုဟာငငယ်ကဆင်းရဲလွန်းလို့မိကွက်တော်မဝင်နိုင်တဲ့ဘဝနဲ့လာရောက်အောင်မှာစာဖတ်ခဲ့ရပါတယ်။လင်ကုန်းကိုယ်တိုင်ကလည်းလက်တိုင်အောင်မှာစာချက်ခဲ့ရတာပဲမဟုတ်လား။ဂျာမန်ဧကရဲ့ပထမဝီလီယံကိုပါရမီရှင်လို့ဘလုံးမခေါ်နိုင်မှာမဟုတ်ပါဘူး။သူ့ဩဇာတိတ်ကမှကြီးမားရတဲ့လှည့်ဝတ်ချက်ကမနာမနေလုပ်တတ်တဲ့ဇွဲပါပဲ။သူဟာရိုးရိုးသားသားနဲ့သစ္စာကလေးကြီးမားသလိုယုံကြည်ချက်အလျောက်အလုတ်ကြီးမားမှုဘယင်ဖြစ်တဲ့အထိဆွဲမြဲပါသွားခဲ့ပါတယ်။သူ့မိတ်ဆွေတယောက်ကမာလင်နန်းတော်နာကကျွန်တော်ဖြစ်သွားတိုင်းဘလောက်ပင်ညံ့နဲ့ဘယင်ကြီးဟာမိအိမ်စိန်လေးပြီးမှရက်နေတာတွေ့ရပါတယ်။အော်ဒါကြောင့်လဲဂျာမနီပြည်ရဲ့အထွတ်ထိပ်တရပူကိုစောင်းခဲ့ရတာကိုလို့မှတ်ချက်ချမိပါတယ်တဲ့။တနငွေကြီးရာဟုကုန်ပဲဩဇာအာဏာတွေဟာယုံကြည်ချက်အပြည့်ရှိတဲ့ဇွဲလုံးလာနဲ့အင်ဆိုင်အားဆိုင်လုပ်ခြင်းကိုရှင်းနိုင်မှာမဟုတ်ပါ
ဘာပဲလုပ်လို့ခိုင်မာတဲ့ဆုံးဖြတ်ချက်ရာနှုန်းပြည့်ယုံကြည်ချက်နဲ့လုပ်ပါအန်ကိုတင်းတင်းကျိတ်ပြီးငါဖြစ်အောင်လုပ်မယ်လို့ပြောပါဆွဲမြဲတဲ့ရည်မှန်းချက်ထားဆိုရဲစကားကိုစောင့်ဖို့အနေနဲ့လက်ဆွဲထားပါဒီတန်ကိုကြားတဲ့အခါစင်မြင့်မော်ကခရမှုတလို့အာမန်တွေကြက်လာပါလိမ့်မယ်ဝိုင်းမီတန်ကသူ့တိုင်းပြည်ဘက်ကခုခံကာကွယ်တဲ့စာရင်းရင်းညက်စီကွဲသွားပါတယ်။ဒါရောင်သူကအမောင်ထဲမှာထိုင်ပြီးကြင်ညာလိုက်ပါသေးရဲ့။ငါဖျားသခင်ရဲ့အလိုတော်သူမဟုတ်ကံကြမ္မာရဲ့ဖန်တီးမှုကိုမငြင်းမအောင်တို့သူနှလုံးသားရဲ့ဆန္ဒနဲ့မျှော်လင့်ချက်ဒုံကြည်ချက်တွေကိုလည်းစမပစ်ပါဘူး။ငါဆက်ဆောင်နေပြီးရှေ့သို့တဲတဲပဲသွားမယ်လေတဲ့။သူစကားအတိုင်းပဲမျက်မမြင်ဒုက္ခိတဖြစ်နေတဲ့ကြာကကံဝင်မြောင်းမဲ့အကောင်းဆုံးလက်ရာတွေကိုမဖြစ်ဖြစ်တဲ့နည်းနဲ့ပြုစုခဲ့တာကလားသောမတ်ကာလိုင်းလေးရဲ့အစုံမင်းတစ်ခုကတော့ရလက်ကိုစောင့်ကြည့်ပါတိုက်ပွဲတိုင်းရဲ့ရလက်အနေနဲ့တိုက်ပွဲဝင်သူတွေနဲ့စွမ်းရည်အလိုက်ရတဲ့ရလိုက်တာတွေရကြတာတွေ့ရမှာပါပဲဒီခါမှာသူရပိုင်ကွင်းနဲ့စွမ်းဆောင်ချက်ဟာတစ်ထက်ချင်းတစ်မျိုးတည်းကြနေမှာသိကြပါရဲ့ဟုတ်လိုက်လေဒီတိုင်းပါပဲယုံကြည်ချက်ပြည့်ထန်တဲ့လူဟာယုံကြည်ချက်ရဲ့အကျိုးကိုခံစားရမှာမလွဲဘူးလို့ယုံကြည်လိုက်ပါတင်ငန်းစာဆိုတာပညာရှာသူအတွက်ပါလူတစ်ချက်ပြီးတစ်ချက်ရိုက်ဖို့ကအလုသမားရဲ့အလုသတိပြီးသတိစိုက်ရမှာကလယ်သမားတာဝန်တပုံပြီးတပုံဆွဲတာကပကြီးဆရာရဲ့လက်တမိုင်ပြီးတမိုင်ရှောက်ဖို့ဆိုတာခရီးသည်ရဲ့ကိစ္စကိုယ်လုံးနိုင်တဲ့လောက်ရကြမယ်ကိုယုံကြည်တဲ့စိတ်ကကိုယ့်ကိုအကျိုးဖြစ်ထွန်းစေမှာပါ